ချက်နဲ့ခင်နာခုနှစ်နှစ်လောက်ရှိပြီ။သူကဒီနေ့ဒီပွဲလေးလုပ်မယ်ပေါ့နော်။ဆိုပြီးတော့အလှမ်းဖိတ်တာနဲ့ကြောက်ဖြစ်တာပါ။ပွဲတက်ဖြစ်တာပါ။နောက်ပြီးတော့ဒီအမျိုးသမီးတွေအတွက်ပေါ့နော်။အကျန်းဖန်ခံရတဲ့အပေါ်မှာဒီပညာပညာဒါနတင်မိမယ်ဆိုတော့ပီတိဖြစ်ပြီးတော့တက်မိတာပါ။ဟုတ်တွေးမိရယ်တွေးမိရယ်ဆိုတော့အခုမှကလေးတစ်ခုကြီးလည်းပေါ်တယ်။နောက်ပြီးတော့ဟိုပါပေါ့ခိုးဆိုးလူနိုင်တယ်လည်းများတယ်များတယ်ဆိုတော့အမျိုးသမီးတွေအနေနဲ့တော့အနေနဲ့ကျင်တော့တက်တင်တာပေါ့။နောက်ဆုံးအဲ့ဟာရင်းနဲ့မကြုံကြရင်တော့မှအင်းတွင်းအကျန်းဖန်မှုဆိုရင်တော့ပြဿနာဖြစ်ရင်ကိုပြန်ကောက်ွယ်လို့ရတာပေါ့။တစ်ခုနောက်ပိုင်းဆိုရင်ဟိုရီးစားတွေဒါကြိုက်ပြီးဆိုရင်လက်ပါတာများကြတော့ကိုလည်းတက်တာအတင်တယ်ပေါ့နော်။ကိုကိုတိုင်းတော့အဲ့လိုမျိုးတော့မခံရဘူးပေါ့။ဒါပေမဲ့နောက်ပိုင်းအဲ့လိုမျိုးမိန်းကလေးအဲ့လိုမျိုးတက်တာအတင်တော့ကိုမှကိုခင်ပညာတက်တယ်ဆိုတော့ယောက်ျားလေးလည်းမစော်ကားရတော့ဘူးပေါ့။ဒီလိုမျိုးတင်တဲ့မျိုးပေါ်လာတာကောင်းပါတယ်။နောက်ပြီးတော့ဟိုအလကားတင်တဲ့ပေါ့နော်။ခမဲ့ခမဲ့ဆိုရဲတင်တဲ့ဆိုရဲခါကြပညာလာနာဆိုပို့တော်ကောင်းတယ်ဒါမျိုးခွင့်ရရခဲ့တယ်။နောက်ပြီးတော့တခြားခေါ်ရင်တော့မှသွားတက်ရင်တော့မှပဲဟိုဖောင်နေဖြစ်ရပါဖြစ်ရအရင်ဟိုတဲ့မလားအဆင်စင်သွားရတယ်ပေါ့နော်။တချို့ဆိုရင်ဆိုရနေမျိုးပညာလာနာပေးတဲ့ဟာမျိုးဆိုအဆင်စင်သွားတာဒါမျိုးဆိုလို့ရှိရင်ရန်ဟိုတက်ကြတဲ့လူတွေလည်းရန်ကန်ကောင်းတယ်။နောက်ပြီးတော့လှုပ်ပေးတဲ့လူတွေအတွက်လှုပ်ပေးတဲ့လူအတွက်ကလည်းရန်ကိုစေတနာပါပါနဲ့သူလှုပ်ပေးရတာပေါ့နော်။သူတင်ပေးရတာဆိုတဲ့ခါကျတော့ဟိုပညာဒနာဆိုတာပို့ပြီးတော့ဟိုတခြားခါချင်းငွေယူတဲ့တန်တန်းတွေတပို့ကူးဆိုက်ရတယ်ဆိုတော့လူပေါင်းစုံလာတာပညာဒနာဆိုတော့လူပေါင်းစုံလာတဲ့ပုံမှာကောင်းတဲ့လူလည်းပါမယ်ဆိုတော့အဲ့ဒီပုံမှာသူ struggle လုပ်ပြီးတော့တခြားလေးဒီလိုမျိုးလေးဖွင့်မယ်လို့ဆုံးဖြတ်လိုက်တာအရင်လည်းပီတိဖြစ်မိပါတယ်နောက်ပြီးတော့ဒီတန်တန်းကတော့မဖြစ်မနေမိန်ကလေးတိုင်းတက်တဲ့လို့ထင်တယ်ပညာဒနာဆိုတဲ့အချိန်ပေးတဲ့အချိန်မှာပေါ့နော်ပေးတဲ့အချိန်မှာယူပညာလေးတစ်ခုကယူထားရတော့ကောင်းတာပေါ့ကိုလည်းအချိန်ရှိလို့ချိန်ရှိတော့ရတဲ့အချိန်လေးလာပညာလေးလာယူမှာပေါ့ဟုတ်ပွဲတခုပေါ့ပွဲတခုဖွင့်မယ်ပေါ့သူကအဲ့ဒါကို၄နာရီဒိုးပြီးတော့မှဖုန်းဆက်တယ်ဖုန်းဆက်ပြီးတော့တစင်ပေါ့ပြောခိုင်းနေပြောခိုင်းတော့ဘလိုမျိုးဝလာပေးရမလဲပေါ့အဲ့လိုမျိုးပြောတယ်ကိုလည်းအများကြီးကြုံသွားတယ်ဒိတ်ကျဲတထေးတော့ဒိတ်ကျဲဆိုင်နေရောဖွင့်ပွဲဖိတ်တာကိုကြုံခဲ့ဘူးတယ်ဒါပေမဲ့တပတ်လောက်ကြိုးဖိတ်တယ်ပြောရှင်သွားသွားလို့ရှိရင်ကိုအရင်တော့ဆိုရင်တော့အမပတ်စံမယူပေါ့နော်အတိဆိုရင်တော့မယူမတိရလို့ဆိုရင်တော့ပွဲဖိတ်တယ်အဲ့တချို့ဆိုလည်း compare လုပ်တယ်ပေါ့ဟာငါတို့ဘယ်မင်းသမီးဖိတ်ထားမှာမပေးရဘူးသူမပါလဲဘာမှမဖြစ်ဘူးပေါ့ဒါပေမဲ့မှန်နေသူတို့ကြိုက်တဲ့လူသူတို့ဖိတ်ပါဒါပေမဲ့အမတို့လည်းအမတို့မှာကစီကားရှိရယ်မိတ်ကပ်ဖို့ရှိရယ်ဝတ်စားဖို့ရှိရယ်မောင်လေးအဲ့တော့အမားတို့ကဟိုအခုမှတက်တဲ့တက်တစ်စာလည်းမဟုတ်တော့အမားတို့လည်းထိုက်တဲ့ငွေလေးတော့ရတင်တာပေါ့နော်အဲ့ဒါကြိုက်ရင်ငါမကြိုက်မှချိုးကြတော့လည်းလို့အရန်ကွန်ဘဲလုပ်ပြီးတော့သူများကိုကြတော့သူ့လိုတောင်ပေးရတယ်သူ့ကိုပေးစရာမလိုဘူးပေါ့ဒါပေမဲ့ပြိတက်ကြတယ်မတူဘူးလေအဲ့လိုပေါ့နော်ကိုကြိုက်တဲ့လူကတော့ကိုကြိုက်တာပေါ့သူများကြိုက်တဲ့လူကသူများကြိုက်တာပေါ့အဲ့တော့တချို့ကလည်းရန်ကွန်ဘဲလုပ်တယ်ပေါ့နော်အဲ့ဒီပုံမှာအမအော်ဟုတ်ပြီအဲ့ဆို2020မှာဟုတ်ပြီသူတို့လည်းအဲ့လိုဖြစ်ရင်ကိုတော့ကြိုက်ရင်ငါမကြိုက်ငါမဆိုမနေ့ကဆိုလို့ရှိရင်ပေါ့အဲ့လိုမျိုးငါအားချိန်မှာကိုကပွဲကိစ္စပြောစင်နေတော့တစင်ပေါ့နော်ကိုအတိအကျနဲ့ပြောကဖုန်း message ပို့လိုက်တယ်ပေါ့ဘာလို့လဲတဲ့ပြန်မေးလာအော်ဟုတ်ကျမဒီလိုပါဆိုအော်အင်းအခုအဲ့ဖုန်း contact ရတဲ့အချိန်မှာ6ခွဲနေပြီအဲ့နဲ့ကျမကလည်းဒီလုပ်တစ်ခုလည်းရှိရမဟုတ်ကျမအားရင်တော့လာခဲ့မယ်ပေါ့အရင်ကဆိုရင်တော့အရင်စိတ်နဲ့ဆိုရင်တော့ကျမကဘာလို့ထင်တဲ့ဘာညာပြောမှမဟုတ်နောက်ပိုင်းကျပတ်စံပေးမယ်ပွဲတက်ဆိုတော့မှအမမတက်ဖြစ်တော့မတက်ဘူးပေါ့နော်ဘာလို့ဒါကိုမလေးစားရကြတယ်ပေါ့ဘာလို့ဆိုဘယ်ပွဲမဆိုပေါ့နော်အဲ့ဒီနှစ်ထဲမှာတော့တော်တော်လေးကိုဖြစ်တယ်တချို့ဆိုလည်းအဲ့လိုပဲဇလန်းရိုက်မယ်ပေါ့ဇလန်းရိုက်မယ်ဆိုပြီးတော့ခေါ်ကြတယ်ကန့်လှမ်းကြတယ်ပြီးလို့ရှိရင်ဘယ်ချိန်တွဲမှာဘလို့လာပေါ့အဲ့လိုမျိုးပြောကြပြောချိန်မှာအမကတော့အမသူတို့တွေကဘယ်ဟိုမျောလင်းချက်မထားတတ်တဲ့လူဆိုတော့အဲ့ဒီပေါ်ကြီးမှာလည်းအရင် seriously မျောလင်းချက်မထားအောင်ပြီးသူလှမ်းခေါ်တယ်လှမ်းခေါ်တဲ့ချိန်ကျလာနိုင်လာနိုင်တယ်ပေါ့နော်မလာနိုင်ရင်တော့ကြိုက်တဲ့လူကိုခေါ်ရိုက်လိုက်ပေါ့နော်အမကတော့ခုနောက်ပိုင်းမှာပြက်ပြက်တသားပဲအလုပ်လုပ်တယ်ဘာဖြစ်လို့ဆိုတော့အမကိုပိုင်ရက်တီချက်အမကိုပိုင်ခံယူချက်နဲ့အမရဲ့ဟိုအမမှာရက်တီချက်ရှိရဲခံယူချက်ရှိရဲအဲ့တော့အမရဲ့ရက်တီချက်နဲ့ခံယူချက်နဲ့လမ်းလျှောက်နေရဲလမ်းပေါ်မှာလမ်းလျှောက်နေရဲကျိုးရအမတို့အလုပ်ကကျိုးရလမ်းလျှောက်နေရသလိုပဲအဲ့တော့လမ်းလျှောက်နေရလူဖြစ်တဲ့အကျွတ်ကြောင့်မို့နောက်ပိုင်းဆိုအလုံးလုံးပြက်ပြက်တသားလုပ်တယ်ဘာဖြစ်လို့ဆိုတော့တင်ကန်းစာလည်းအများကြီးရခဲ့ပြီးကိုခံရပါပေါ့နော်ခံရတဲ့ဟာတွေလည်းများခဲ့ခါကြတော့အဲ့လိုလုပ်ကိုပြက်ပြက်တသားလုပ်တယ်အားလည်းမနာတော့ဘူးပေါ့နောက်သူတို့နဲ့မတွေ့ရလဲနောက်ချားလူတွေပွဲတွေဆိုတာလည်းအများကြီးဖြစ်နေအောင်ပါပဲအဲနောက်တစ်ခုကကြတော့ဟိုဘားတွေဆိုလည်းအများကြီးဖွင့်နေအောင်ပါပဲပေါ့နော်အဲခါကြတော့ဒီတစ်ခုလည်းမဟုတ်ပဲနဲ့ရုံမြို့မှာလည်းထပ်ဖွင့်ကြရအများကြီးပဲဆိုတော့ခါကြအဲ့ပုံမှာမှဘာမှ seriously မထားတော့ဘူးပွဲတက်တွေဆိုလည်းစစ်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 ကိုတက်ဖြစ်တော့တယ်နောက်ပိုင်းအောင်လေမလုတ်ပါဘူး changes မလုတ်ဘူးအမကဒီတိုင်းပဲကြောင်းတက်တာပေါ့နော်တမင်တကာကြီးတို့တကူးတကားတော့ဝတ်ပြရမှာမဟုတ်ကြောင်းတက်တဲ့ပုံမှာတော့ကိုကြောင်လေးစားမှုရှိရမှာပေါ့နော်အဲ့ပြတော့မြန်မာဝတ်ဆောင်ဝတ်ဖြစ်တာနောက်ပြီးတော့အမချွမှုကိုတို့ကလည်း sponsor ပေးတာပေါ့နော်အဲ့တော့ sponsor ပေးတော့အဲ့တော့တို့တွေကမြန်မာဝတ်ဆောင်လာလေးဆိုလို့ရှိရင်ထွင်ပေးရယ်လုတ်ပေးရဲ့အခါကျတော့အဲ့ဒါလေးဝတ်ဖြစ်တယ်ပေါ့နော်အဲတို့ကလည်းမစားဒါလေးလည်းကြောင်းတက်ရင်ပေါ့ fashion သူများလည်းမတူတာလေးဝတ်ကြည့်ပေါ့ကိုကတက်တက်ကြီးဝတ်ပြတာမဟုတ်ဘူးကြောင်းတက်ရင်လည်းပဲဝတ်ဖြစ်တယ်သွားဖြစ်လာဖြစ်တော့အဲ့တိုင်းလေးပဲဝတ်ဖြစ်သွားတာပေါ့နော်ဘာဖြစ်ဖြစ်မောင်းလေးဘာဝတ်စားပဲဖို့ပဲအဓိကကိုစိတ်လုံခြုံဖို့ပဲရည်ကြည်တယ်ကိုစိတ်လုံခြုံဖို့အရေးကြီးပြီးတော့ကိုကလှုပ်ချင်တာလှုပ်ပြီးမြန်မာဝတ်ဆောင်ဝတ်သွားလို့လေကိုရဲ့အတိတ်တွေကိုရဲ့အပြစ်တွေကိုစိတ်ကြော်ပြီးသားလည်းမဖြစ်ဘူးဟိုတချို့တွေကထင်ကြရပါတော့နော်။အော်လှုပ်ရှင်တာလို့မြန်မာဝတ်ဆောင်ဝတ်ပြလိုက်လူချစ်လာမှအမှန်တော့အမကကြားလို့မဟုတ်ဘူး။တကူးကမဝတ်ပြဘူး။ဟိုကြုံကြောင်းသွားလို့ဝတ်ဖြစ်လိုက်တာပေါ့နော်။ကိုလှုပ်ရှင်တာလို့ပြီးမြန်မာဝတ်ဆောင်ဝတ်ပြရုံနဲ့လဲကိုစိတ်ကလုံခြုံမှာမဟုတ်ဘူးလေ။ဒီကတော့ကိုစိတ်လုံခြုံရင်တော့အရာရာအားလုံးကလုံခြုံတာပေါ့လေ။အမကတော့အဲ့လိုပဲခံယူထားတယ်။အမခံယူချက်ပေါ့နော်။
no ban MDB ย้ายตรงอ่ะส่วนตัวเฮ้ยยังปงเนี่ยมาดูเสร็จก็เลยไม่แก่เลนคนนายย้ายอยู่เลยตัวไม่แก่เลนคนนายก็เลยทายสาวเนี่ยวะเนาะทายสาวย้ายไหมส่วนข้าจะรอไม่นานเลยวันนี้เลยเลนไปเลยด่าว่าคนเลยอยากก็เชื่อไหมส่วนก็เส้นยังด่าว่าเฮ้ยจูการุเชื่อไหมพี่อเมริกาเชื่อไหมส่วนบ้า MDB เลยไม่ตีว่าจูการุเชื่อที่เลยก็ว่าเปลี่ยนยังไหมอ๋อยังมองหลาดีเลยบ่เปลี่ยนไปอเมริกาก็ลงเชื่อไหมส่วนเช่นมางูจีน่าวะเนาะตัวอเมริกาตกดาลิสงามเราไม่ได้ยันยาไอ้อเมริกาชั่วลมยาวตรงนี้ยาเราก็ชั่วลมยีชั่วได้เฉยมาหลงว่าชั่วลมยาวเฉยมางัวเราเนาะงัวไอ้สัสกูมีหน้ายีบยาเลยโหตายอยู่ไม่กางตายอยู่ป่าเลยที่มาป่าได้ขาจ้าแล้วอันนี้ตายอยู่มาสุดเลยเมย์โหไอ้เวทไอซีไตโหประกันไอซีเอสเส้นประจิ้งเนี่ยไตจ้าเราไม่ยาวตายอยู่หนีว่าไปใช่ปมปมอยู่เลยอ่ะมากางเลยมากางพี่เลยพี่อ่ะตัวอะไรเลยงูงูไม่งูไม่พี่ให้งาปีซาเว้ยพี่ป้ามันเอาจากอ่ะมาในยะเราเพี้ยลมยาวเพี้ยลมยาวในจีนุ้ยเนี่ยบอไอสปาตัวพี่เอาลมยูไตอยู่อ่ะบออะไรเราอ่ะมาเตียพี่เดนเอาพี้ยตัวเราบอแต่นี่งูบัดเดียมาเซ็งยาเราในกินตัวเราเทียเนี่ยนี่ที่จีเดียมาเว้ยเซ็งไรจะไรเซ็งไรจะไรสอไอบัดเดียจีเดียมันนี่ยาเนี่ยขาจะกูเลยพี้ยเลยบุ้ยไม่มีอะไรเลยอ่ะหลอแม่เนี่ยแหละเพี้ยมะอ่ะเราคักๆบ่เนาะดําแม่ปริตัตเนี่ยฟีเบอร์อ่ะสายติ๊กส่องน่ะไม้เดบ่ไม่ติอเมเจอร์ဝင်ปูนี่ตัวแล้วดําแม่ลุกตัวละกอเรไม้เดบ่ดําไอ้อ่ําแต่เนี่ยแหละชูติงยောက်มาตัวตื่นไปอ่ะกูอ่ะแมตเตอร์เนี่ยมูดกูไม่ติอยู่เลยย้ายอ่ะมั้ยส่วนเนาะตัวนมูนาเล็กတော့ปัดหาเลยดําแม่ไม่ตู่ตะบงตะนาวย้ายมาไม่ห่อกูเด้สู้ပြီးတော့ไอ้มาโหแมตเตอร์มูโนเวนทูอ่ะพะมาตูตะซิ้นอัญญาไล่ตาบ่เนาะตูย้ายได้หาบ่มากูอ่ะไล่จี้อ่ะบ่ไล่จี้ပြီးတော့กูแลคันซาตาวนมุเนี่ยซิเมียวอ่ะเราพะมาတော့มุไม่ย่าတော့ไม่กางวะนอกตะปุ๊กนอกตะคอกถ่ายย้ายได้ขาจ้าวนะคาลောက်ไปย้ายอ่ะบาเลยอะมาเลยไอ้โหตินโหตินรู้ရှင်ตัดเลยอ่ะวะเนาะอ่ะเนี่ยไล่หมัดทาပြီးတော့ย้ายไล่ตาวะเนาะย้ายไล่ได้เฉยมาล่ะนี่ก็တော့ไม่ทิ่มมาเพิ่นเนี่ยโหติ๊กสาหมู่ใบนี่တော့ลูกเมียเนี่ยละขันว่าอ่ะบ่ตะชาไม่ดูได้หัวမျိုးบ่ติ๊กสาหมู่မျိုးเนี่ยสออะมาเลยวันตาเลยပြီးတော့ตุโลวินาเตียวเนี่ยตวยย้ายๆได้ตลอดเลยโกปิติဖြစ်มิเลยบ่เนาะห่อ